ပိတ်တက်များလုံးမင်းမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းဆောင်ရာလေးကတော့ဒီမအရန်တန်မိုးထားတဲ့စပင်းတွေကိုတင်တရာပြီးတော့ရှောင်းမမဟုတ်ဘူးဆိုပြီးပြောလာခဲ့တယ်မူကုတ်တူလေးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်နေမြမောက်ခေကာလာမှာမြမမင်းကလေးအများစုဟာမိမိတို့စပင်းကိုတန်မိုးမထားတတ်ကြတာတွေ့ရပါတယ်မင်းကလေးတို့ဖုံးစတုံးဆိုတဲ့ရှေးစင်လာစကားလေးကတော့ဟိုအရင်ခေတ်မ
แม่เมย์ตุซาลินอมีชื่อได้อมีติมิงเงะตะอูก็တော့ตุ้มายะชื่อเลียได้สะเปนฤโกช้างมะลาโลคณะคณะลาเมซาได้อาจารย์อคุโลเปาะปะลาเคราဖြစ်ပါတယ်ဒီသပင်းအရှိကိုช้างมะลาโลคณะคณะลาမမေးပါနဲ့တကူလုံးမှာသပင်ကအတတ်မှုတိမ့်တရာပေးတော်မช้างမှာဘူးเนาะအားလုံးသိဖို့လာပြောတာပါဆိုပြီးตุ้มายะလူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားဖော်ပြခဲ့တာဖြစ်ပါတယ် သူမရဲ့ပို့စကိုအချိန်အနည်းငယ်အတွင်းမှာပဲပြဝေစာသူတွေစိတ်နှစ်သက်ကြသူတွေအများကြီးရှိခဲ့တာမို့လိုက်လို့သူပေါင်းသိမ့်ချခဲ့တာလဲတွေ့ရပါတယ်မြန်မာမိန်ကလေးပြီးသားတယ်လို့ဆိုရလောက်တဲ့မိမိသဖင်ကိုမိမိတန်ဖိုးထားတဲ့မတ်မေသူစာလင်းကတော့သိမ့်တရာပေးတော်ဒီသဖင်ကိုဖျက်ရောက်မှာမဟုတ်ဘူးလို့ကြွေးကြော်ခဲ့တာပဲဖြစ်ပါတယ်ရှင်